အားလုံးပဲမင်္ဂလာပါကျွန်တော်K2ပါဒီဗီဒီယိုလေးမှာနှင်းစီနို့ပူတင်ကိုလောပြပေးသွားမှာဖြစ်ပါတယ်နှင်းစီနို့ရဲ့ပူတင်ရဲ့တာကူရဲ့နဲ့ဖာလူဒါအရသာရမယ်အချိုးပွဲလေးတခုလည်းဖြစ်ပါတယ်ဖာလူဒါလိုမျိုးအထက်မှာအဆုံမထည့်ပဲနဲ့ဒီလိုရိုးရိုးရှင်းရှင်းလေးနဲ့အလွယ်တကူပြုလုပ်ရတဲ့အချိုးပွဲလေးလည်းဖြစ်ပါတယ်တာကူကိုအလွယ်တကူကြိုနီးလေးကိုပါကျွန်တော်ပြပြပေးသွားမှာမယ် တာကူကြိုတာတကယ်တော့အရန်ကိုလွယ်ပါတယ်အကယ်၍ကိုကတာကူတစ်ခွက်ကိုကြိုမယ်ဆိုရင်ရေကိုဆယ်ခွက်ထည့်ပါတဲ့ချိုတစ်ဆယ်ပါရေဒီအားလုံးကိုပုတ်ပတ်စုအောင်တဲထားပြရမှာဖြစ်ပါတယ်ရေများမှာတာကူတွေကတစ်လုံးနဲ့တစ်လုံးလုံးမထွေးသွားမှာပါအခုလိုမျိုးတာကူတွေထည့်လိုက်တဲ့ဆိုရင်ရေကအရန်ကိုပုတ်ပတ်စုပါမယ်အဲ့ဒီချိန်ကျရင်တာကူတွေကိုဖြည်းဖြည်းလေးမှွေပေးပါမီးပြင်းပြင်းနဲ့ပဲကြိ
မီးကိုပိတ်လိုက်ပါပိတ်ပြီးတာနဲ့ကျွန်တော်တို့ခမန်းကြီးနိုင်ွက်45မိနစ်လောက်ထားလိုက်တယ်ဆိုပြီးပဲတာကူတွေအားလုံးဟာအခုလိုမျိုးကြည်ပြီးတော့ကျက်သွားပြီဖြစ်ပါတယ်ဆိုင်နေမှာရောင်းတဲ့အတိုင်းတာကူစည်းလေးတစ်စည်းချင်းစီလိုချင်ရင်တော့ကျွန်တော်တို့ဒီတာကူစည်းတွေကိုစကားနဲ့စစ်မယ်စစ်ပြီးတော့ပုံပိုင်းအောက်မှာရေးဆေးချရမှာဖြစ်ပါတယ်ဒါမှတာကူလေးတွေကတစ်စည်းချင်းစီဖြစ်သွားမှာပါအကယ်၍45မိနစ်ပြည့်လို့တာကူမျက်စံမပြောက်သေးဘူးဆိုရင်ကျွန်တော်တို့မီးကိုထပ်ဖွင့်ပြီးတော့မီးအပူထပ်ပေးလို့ရပါတယ်ပေးပြီးသွားရင်ခုနလိုပဲအဖုံးပေးပြီးတော့မီးပြန်ပေးပြီးတော့ပြန်နှက်ထည့်အားပေးရမှာဖြစ်ပါတယ်ဒါလီယာကြတော့ပေါင်မုတ်ပူတင်မှာပေါင်မုတ်ပူတင်လုပ်နေကိုကျွန်တော် description မှာဖော်ပြပေးထားပါမယ်သွားပြီးတော့ကြည့်လို့ရပါတယ်ဒီအချိုပွဲမှာအဓိကကဒီတစိမ့်နှင်းစီအရာသာပါတဲ့အချိုကြီးပါသူကအချို့ရတာပါတယ်လို့နှင်းစီအနံ့မှွေမှွေလေးပါပါတယ်စင်ကာပူနိုင်ငံကထုတ်တာဖြစ်ပါတယ်စူပါမားကတ်တွေမှာအလဲတကူဝယ်လို့ရပါတယ်ဒီနှင်းစီအချို့ရင်နဲ့ကျွန်တော်တို့နွားနိုးနဲ့ယော်လိုက်တဲ့အခါမှာဆိုရင်ဖာလူတာအရတာကိုတပုံစံနဲ့ရမှာဖြစ်ပါတယ်အချို့ဘဲကိုစပြီးတော့ပြင်ပါမယ်ပကံတစ်ခုထဲမှာတာကူထည့်မယ်ပြီးသွားရင်ခုနကကျောက်ပူတင်ထည့်ပါမယ်ကျွန်တော်ကတော့နှင်းစီနဲ့နွားနို့ကိုတတ်တတ်ရောပါတယ်။ပကံထုတ်တင်မှာခမန်းကြီးနှင်းစီချိုရီကိုနှစ်စွန်းစာလောက်ထည့်မယ်ပြီးသွားရင်နွားနို့ကို900မီလီလီတာလောက်ထည့်လိုက်မှဖြစ်ပါတယ်ပြီးရင်မှွေလိုက်တဲ့ဆိုရင်ပဲနှင်းစီနို့ရေးရပါပြီ။ဒီတိုင်းလေးတောက်လေတောက်လို့ကောင်းပါခင်ဗျာ။အားလုံးရောပြီးသွားရင်ရတာရှိတဲ့နှင်းစီအေးလေးကိုရပြီဖြစ်ပါတယ်။အကယ်၍ဘာလူတာလိုမျိုးအချို့အစိမ့်ကြိုက်တဲ့တငယ်ချင်းတွေအနေနဲ့ဒီအေးလေးကိုလှုပ်တော့ကြည့်ပါအရန်ကိုကြိုက်နှစ်သက်မှာတေးကြပါရယ်ကျွန်တော်ရဲ့ K2 Vlog အတလီကိုလည်း Subscribe လုပ်ပြီးတော့အားပေးသွားပါအောင်ခင်ဗျာအားလုံးပဲကျမ်းမာပျော်ရွှင်ကြပါစေ Bye bye